မင်္ဂလာရှိတဲ့ညချမ်းကိုပိုင်ဆိုင်နိုင်ကြပါစေ။ဒီနေ့ဇူလိုင်လ10ရက်နေ့ရက်အနေဒါအတွင်ဖြစ်ပေါ်နေတဲ့ထိတဲ့ရသတင်းအကြောင်းအရာတွေကိုပြောပြပေးသွားပါမယ်။ကျွန်တော်စောဖို့ခွာပါ။ပရမအဆုံးပြောပြပေးမယ့်သတင်းကတော့နိုင်ငံတော်တမရဦးဝင်းမြင့်နဲ့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်တို့ရဲ့အမှုတွေကိုနှစ်ဖက်ယူခံကြားနာတော့မယ်ဆိုတဲ့သတင်းပါ။နိုင်ငံတော်တမရဦးဝင်းမြင့်နဲ့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်တို့အပေါ်အနာသိန်းစစ်တပ်ကဆွတ်ဆွဲထားတဲ့ရဲရင်နဲ့ပတ်သက်တဲ့အမှု၅ခုကိုလာမယ့်ဇူလိုင်လ12ရက်နေ့မှာနှစ်ဖက်အယူခံကြားနာမယ်လို့တရားရုံးနဲ့နှိဆက်သူတွေက The Nation Voice ကိုပြောပါရယ်ဒီအမှုတွေနဲ့ပတ်သက်ပြီးလက်ရှိဆွဲဆိုထားတဲ့အမှုတွေရဲ့အယူခံတွေပြင်ဆင်ချက်တွေအထူးယူခံတွေကိုအစင်းစင်းတတ်ထားတယ်လို့တရားရုံးနဲ့နှိဆက်သူတို့ကအတည်ပြုပါရယ်ဒီအမှုတွေမှာလိုက်ပါဆောင်ရွက်ပေးနေတဲ့ရှေ့နေအဖွဲ့အနေနဲ့တမရဦးဝင်းမြင့်ဒေါ်အောင်ဆန်းစုကြည်တို့ကိုတွေ့ခွင့်ရဖို့နေပြည်တော်အချင်းဦးစီးဌာနကိုအခုနှစ်ဇန်နဝါရီလဒုတိယပတ်ကလေးကတရားဝင်စတင်ပြီးတွေ့ခွင့်တောင်းခဲ့ပေမဲ့ယမန်နေ့ဇူလိုင်လ9ရက်နေ့တောက်ကြနေ့အထွေတွေ့ဆုံခွင့်မရသေးပါဘူးဒီမှာကျွန်တော်ရဟယင်မှုတွေဟိုဟာအယူခံနှစ်ဖက်ကြားနာမှာရဟယင်နဲ့ပတ်သက်တဲ့ဟိုဘာမှုရှိတယ်ဟာကားတဲ့မှုကတော့မှုဝယ်တဲ့မှုကတော့မှု operation ပိတ်တဲ့တမှုမလို့ဒေါ်ဆန်းစုကြည်တက်ဖို့မလို့အန်ကေရောဒေါ်ဆန်းစုကြည်အပြီးတက်ဖို့မလို့ကျွန်တော်တို့ရှိနေတယ်ပဲတဲ့ဒီဒေါ်ဆန်းစုကြည်ပေါ်ဆွဲထားတဲ့ခုတွေရောအန်ကက်ပေါ်ဆွဲတဲ့ခုတွေရောအကုန်လုံးအယူခံတွေရှိတယ်ပြင်ဆင်တွေရှိတယ်နောက်အထူးအယူခံတွေရှိတယ်အဲ့ဒါကြီးတက်ထားတာပဲရှိတယ်ကျွန်တော်တို့ပြည်တော်တွေ့ဝင်တော့တာလေသူတို့ကပြည်တွေအဲ့ဒါပဲရှိနေတာတက်မှကြီးကျွန်တော်တို့ကအဲ့ဒီတွေ့ဝင်မတောင်းတော့ဘာမှတွေ့ဝင်မပြည့်သေးတော့ဘာမှမတည်ရသေးဘူးသူတို့ပြောပြရဲတက်မှတို့အဲ့လိုပဲတည်ရတာနိုင်ငံတော်တမရဦးဝင်းမြင့်နဲ့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်တို့အပေါ်အာဏာသိမ်းစစ်တပ်ကဆွတ်ဆွဲထောင်ချထားတဲ့အမှုနှစ်ခုကိုပြင်ဆင်ဖို့အတွက်ဇူလိုင်လ5ရက်နေ့မှာပြည်ထောင်စုတရားလွှတ်တော်ချုပ်မှာနှစ်ဖက်ကြားနာမှုပြုလုပ်ခဲ့ပါသေးတယ်။အသက်88နှစ်အရွယ်ရှိပြီဖြစ်တဲ့ဒေါ်အောင်ဆန်းစုကြည်ဟာအာဏာသိမ်းစစ်တပ်ကဆွတ်ဆွဲထားတဲ့အမှုပေါင်း19ခုအတွက်နေပြည်တော်အချုပ်ထောင်ထဲကတီးတန့်အဆောက်အုံတစ်ခုမှာထောင်ဒဏ်33နဲ့ကြာခံနေရပါတယ်။နိုင်ငံတော်တမရဦးဝင်းမြင့်ကတော့အသက်81နှစ်ရှိပြီဖြစ်ပြီးအာဏာသိမ်းစစ်တပ်ကဆွတ်ဆွဲထားတဲ့အမှုပေါင်း၈ခုအတွက်ထောင်ဒဏ်၁၂နှစ်ချမှတ်ခံရပြီးပဲခူးတိုင်းတောင်ငူအကျဉ်းထောင်မှာဖမ်းဆီးထိန်းသိမ်းခံရပါတယ်ခင်ဗျာနောက်ထပ်သတင်းတစ်ပုဒ်ကတော့ဘာသာရေးအစွန်းရောက်အဖြစ်နာမည်ကျော်ကြားတဲ့လီလီနိုင်ကျော်ကိုလောက်ကြံခဲ့တဲ့သူတွေလို့ဆွတ်ဆွဲပြီးအာဏာသိမ်းစစ်တပ်ကလူငယ်အုပ်ကိုဖမ်းဆီးတပ်ဖြတ်တဲ့သတင်းပါ The Nation Voice ကရရှိထားတဲ့ရဲကြီးနှင်းအရာလီလီနိုင်ကျော်ကိုလောက်ကြံပြစ်ခတ်ခဲ့သူတွေလို့ဆွတ်ဆွဲချက်နဲ့အနာသိစစ်တပ်ဘက်ကလူငယ်နှုတ်ကိုဖမ်းဆီးတပ်ဖြတ်ခဲ့တယ်လို့သိရပါဗျ။ရန်ကုန်တိုင်းရန်ကင်းမြို့နယ်မှာနေထိုင်တဲ့အမျိုးသားရဲအစွန်းရောက်တက်ကြွလှုပ်ရှားသူလီလီနိုင်ကျော်ဟာသူမနေအိမ်ရှိမှာပြီးခဲ့တဲ့လကပြစ်ခတ်ခံခဲ့ရပြီးစစ်ဆေးရုံမှာကုသမှုခံခဲ့ကာတတပတ်ကြာမှတိစုပ်ခဲ့ပါဗျ။အနာသိစစ်တပ်လက်အောက်ခံရဲတပ်ဖွဲ့ကတော့လီလီနိုင်ကျော်ကိုလောက်ကျန်သူလို့ဆွဆွဲခံရသူတွေကိုအခုလ5ရက်နေ့ကမြောက်တခုံမြို့နယ်29ရပ်ကွက်မောင်းမကန်လမ်းမှာဖမ်းဆီးခဲ့တယ်လို့ရဲကြီးနှင်းအရာသိရပါဗျ။ဖန်စီခံရသူတွေနဲ့ဆက်ဆက်တဲ့လက်နက်ခဲယံတွေကိုရှာဖွေနေစဉ်မှာဖန်စီခံထားရတဲ့သူနှုတ်ကထွက်ပြေးဖို့ကြိုးစားခဲ့တာကြောင့်ပြစ်ခတ်ခဲ့ရာတဦးမှာတနက်၄ချက်နဲ့ကြံတဦးမှာတနက်ဒဏ်ရာ၃ချက်ရရှိကာတေဆုံးသွားတယ်လို့ The Nation Voice ကရရှိထားတဲ့ရဲကြီးနံမှာဖော်ပြထားပါတယ်။တေဆုံးသူနှုတ်စီကနေတနက်တလက်ကြည်ကိုးတော့လက်ပစ်ဘုံနှလုံးတို့တင်းစီရမိခဲ့ပြီးဆွဆွဲဖန်စီခံထားရတဲ့တေဆုံးသူနှုတ်ကိုရဲစည်းစာနဲ့စစ်ဆေးရုံကိုတင်ပို့ခဲ့တယ်လို့ရဲကြီးနံမှာတွေ့ရပါတယ်။အစိုးရလီလီနိုင်ကျော်တေဆုံးမှုနဲ့ပတ်သက်ပြီးဆွဆွဲဖမ်းဆီးခံရတဲ့ကိုလားပြည့်ရဲ့မိခင်နဲ့အမဖြစ်သူတို့ကိုပြူစောထီးတွေကနှိပ်စက်တပ်ဖြတ်ခဲ့ပေမဲ့ယနေ့အထိတရားခံမပေါ်သေးဘူးလို့ရဲအတိုင်းဝိုင်းနဲ့နှိစက်သူတွေကပြောပါတယ်ခင်ဗျာနောက်ထပ်ပြီးမိုးကုံမြို့အရှေ့ပိုင်းမှာတက်ဆွဲထားတဲ့အာဏာသိမ်းစစ်တပ်ကိုတွားရောက်တိုက်ခိုက်ခဲ့တဲ့တဲ့ရင်ကိုပြောပြပေးပါမယ်မန္တလေးတိုင်းမိုးကုံမြို့အရှေ့ပိုင်းမင်းတရာကျေးရွာအုပ်စုဗန်းမွန်ရွာကဘုံကြီးကျောင်းမှာတက်ဆွဲထားတဲ့အာဏာသိမ်းစစ်တပ်ကိုတွားရောက်တိုက်ခိုက်ခဲ့ရာအာဏာသိမ်းစစ်တပ်ကတေဆုံးထိခိုက်မှုတွေရှိခဲ့တယ်လို့မိုးမိတ်ခရိုင်ပြည်သူ့ကာကွယ်ရေးတပ် KPDF ကသတင်းထုတ်ပြန်ပါတယ်။ဇူလိုင်လ5ရက်ညပိုင်းကဖြစ်ပွားခဲ့တဲ့တိုက်ပွဲဟာမိနစ်20ခန့်ကြာမြင့်ခဲ့ပြီးအာဏာသိမ်းစစ်တပ်ဘက်ကတက်ကြွကြီးတို့အပါအဝင်တပ်ဖွဲ့ဝင်6ဦးတေဆုံးက6ဦးဒဏ်ရာရခဲ့တယ်လို့ဖော်ပြထားပါတယ်။အဲ့ဒီတိုက်ခိုက်မှုကိုတော့ကချင်လွတ်လပ်ရေးတပ်မတော် KIA တရင်34နဲ့မိုးမိတ်ခရိုင် KPDF တရင်တပ်ခွဲ1တို့ပူးပေါင်းဆောင်ရွက်ခဲ့တာဖြစ်ပြီးပူးပေါင်းတပ်ဘက်ကထိခိုက်မှုမရှိခဲ့ဘူးလို့လည်းဆိုပါတယ်။အရင်ကလည်း KIA PDF ပူးပေါင်းပြီးမိုးကုတ်နယ်ကအာဏာသိမ်းစစ်တပ်တွေကိုတိုက်ခိုက်တာတွေရှိခဲ့ပါတယ်ခင်ဗျာ။
အခုနောက်ဆုံးပြပြပေးမယ့်သတင်းကတော့မွန်ပြည်နယ်ဘေးလင်းမြို့နယ်မှာအာဏာသိမ်းစစ်တပ်ကလက်နက်ကြီးနဲ့ပစ်ခတ်လို့ကလေးငယ်ဦးအပါအဝင်အရသား6ဦးဒဏ်ရာရခဲ့တယ်လို့ကရင်မျိုးသားစည်းရုံး KNU ကသတင်းထုတ်ပြန်ပါတယ်။ဘေးလင်းခြေဆိုင်အာဏာသိမ်းစစ်တပ်ရဲ့အမြောက်တပ်ရင်းအမတ314ကဇူလိုင်9ရက်မနက်ပိုင်းမှာလက်နက်ကြီးနဲ့တုံးလုံးပစ်ခတ်ခဲ့ရာဘေးလင်းမြို့နယ်ရွှေရောင်ပြရွာအတွင်းလက်နက်ကြီးတစ်လုံးကျရောက်ပေါက်ကွဲခဲ့တာဖြစ်ပါတယ်။ဒီလိုပေါက်ကွဲမှုကြောင့်အသက်5နှစ်နဲ့အသက်6နှစ်အရွယ်ကလေးနှစ်ဦးအပါအဝင်အသက်56နှစ်အသက်18နှစ်နဲ့အသက်59နှစ်အရွယ်အမျိုးသမီး3ဦးနဲ့အသက်25နှစ်အရွယ်အမျိုးသားတို့အုပ်ထိုးဒဏ်ရာရခဲ့တယ်လို့ဖော်ပြထားပါတယ်။ဒါအပြင်အရသာပြည်သူတွေရဲ့နေအိမ်3လုံးလည်းလက်နက်ကြီးကြောင့်ပျက်စီးခဲ့တယ်လို့ဆိုပါတယ်။အာဏာသိမ်းစစ်တပ်ဟာဘီလင်းအပါအဝင် KNU နယ်မြေတွေကရွာတွေကိုလက်နက်ကြီးနဲ့ပစ်မှတ်ထားတိုက်ခိုက်တာတွေမကြာခဏလုံဆောင်လျက်ရှိပြီးရသားတွေအဆုံးထိခိုက်မှုတွေရှိခဲ့ပါတယ်ခင်ဗျာ။နားဆင်ပြခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်။ The Nation Voiceer နေ့စဉ်သတင်းနဲ့သတင်းဆောင်မတွေအပြင်သတင်းစုစည်းချက် Podcast တွေကိုလည်းတင်ဆက်ပေးနေရမှာဖြစ်ဝင်ရောက်ဖက်ရှုနားဆင်အားပေးနိုင်ကြပါတယ်ခင်ဗျာ။